ကြီးဘီမိုနီရဲ့မယက်ခဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ဆရာကြီးနဲ့သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါရရှင်။အပိုင်း၃အောက်ပါခမ်းများသည်လွန်ခဲ့သောခမ်းများကဲ့သို့မချမနာလှုပ်ရှားသောခေတ်သမယ၌ဖြစ်လေသည်။တာယာဝရီမင်းကိုတရုတ်မော်မင်းသားသည်တိတ်တဆိတ်ဖန်းစီချုံနောင်ရာထိုကဲ့သို့ချုံနောင်ခြင်းကိုခံနေတော်မူရသည့်အတွင်းဖခင်ဆန်လွန်တော်မူရှာ၏။ပကံမင်းသည်ထီးနန်းကိုသိမ့်ပတ်လိုက်၍တီရခေတ်တရာမင်းသားနှင့်တရုတ်မော်မင်းသားတို့ကိုဖန်းစီကွန်မြက်လိုက်သည်။ထိုအခါသမယ၌အောက်ရာမညအတိုင်းတွင်ခိုးသားသည်မြထူပြော၍ပြည်သူစင်းရဲသားတို့မှစိတ်လက်မချမ်းမသာဖြစ်ကြရကုန်၏။အေအော်ရီမြို့ရိုးတရှောင်း၌လွန်စွာကြော်စောတောင်းကျမ်းသောသည်မြများသည်မြို့ငယ်ရွာငယ်တို့ကိုများစွာပူလောင်စေ၏။လွန်စွာကြော်စောသောသည်မြသည်ကအစင်းလှသောမေယက်ခဆိုသူဖြစ်လေသည်။၎င်းမေယက်ခ၏ချောင်းကိုမိသူမြတက်အပ်သေးချာမသိကြရကြ၏။အချို့ကမိန်းမဟုဆိုသည်အချို့ကယောက်ျားဟုဆို၏သို့တော်လည်းအများလူတို့၏ထင်ပြင်းချက်အရမိမ့်မှဖြစ်လေ၏အခါများစွာမှမူ၎င်းသည်ယောက်ျားလိုဝိစဉ်၍တိုက်ခိုက်လေရှိ၏၎င်းသည်များသည်အလုံးအရင်တော်တော်ကြီး၍အများအားဖြင့်စင်းရဲသားတို့ကိုတိုက်ခိုက်ခြင်းမပြုအစိုးရအရာရှိများကိုသာဖမ်းဆီးတိုက်ခိုက်၍အခါများစွာပြန်ပေးပြုလုပ်လေရှိ၏ပြည်သူစင်းရဲသားတို့အပေါ်၌နှိမ့်ဆန်ခြင်းပန်းသောအရာရှိများပေါ်ပေါက်လေတို့ရရှိများကိုမကြမီသွားရောက်ဖန်စီ၍ကျင့်တန်ပေးခြင်းဥစ္စာယူခြင်းတို့ဖြင့်အပြစ်ပေ၏အချို့သောစင်ရသားတို့အားထောက်ဖန်ကြည့်ရှုပေးကံ၏၎င်းသည်များတို့သည်မြည်သည့်နေရာ၌ခိုးအောင်းနေထိုင်ကြသည်ဟုတိချစွာမြည်သူများမတိကြကြမောင်ပဝင်းသည်ကဓာဤမိခင်ကိုတတ်တော်သူသည်ထိုလူဆိုးသည်များတို့အထင်း၌ပင်ရှိတန်ရာ၏ဟုတွေးတော်ကသည်များများကိုဖန်စီဖြိုဖျက်ရန်အမြဲကြံစီ၍နေလေ၏သို့တော်လည်းမိမိမှာယာဒူးတစုံတရာရှိသူမဟုတ်သဖြင့်အဘယ်ပုံကြံစီရမည်မသိချေယခုအခါဒီကကောင်းစွာလူလားမြောက်သူတယောက်ဖြစ်လေ၏မောင်ပဝင်းသည်မိမိ၏ကြီးစွာသောအကျံထမြောက်နိုင်ရန်နီလန်းတစ်ခုသာရှိသည်ထိုနီလန်းဒီကမိမိကိုယ်တိုင်သည်များဖြစ်မှသာလျှင်သည်များများနှင့်ပေါင်းတင်ဆက်ဆံနိုင်ပွဲရာရှိသည်ဟုကောင်းစွာသိလျက်ကြီးစွာသောအကျံတစ်ခုကိုပြုလေသည်ထိုကျန်ဒီကဘကုဝင်ရှင်တော်မင်းကြီးထံဝင်၍မိမိအကျံကိုပြောပြမှတော်ကျင်းမည်ဟုသောအကျံစီပင်ဖြစ်လေသည်။ယင်းသို့အကျံပြုပြီးသည့်နှင့်တပြိုင်နက်ဆရာဖုံးတော်ကြီးဦးအာဇရထံမှလက်မှတ်စာများကိုတောင်းပြီးလင်ဘကုဝင်ရှင်တော်မင်းကြီးအားစာကိုသွား၍ပြလေ၏။နောက်မိနစ်အနည်းငယ်မျှကြာသောအခါဝင်စီဟုသောအမိန့်ကိုရသဖြင့်မကြောက်မရွံ့ယောက်ျားကောင်ပီတာစွာသောကိုဟန်ပြင်လိုက်ပါသွားလျာကျဲသောအဆောင်ခန်းကြီးတစ်ခုထဲသို့ရောက်သွားလေသည်။၎င်းခန်းကြီးသည်လွန်စွာတိတ်ဆိတ်လျက်လက်နက်ဓာလှန်တနတ်စသည်တို့ကိုနိုင်ရန်၌များစွာတွေ့ရှိရသဖြင့်အံ့ဩမိန်မောခြင်းနှင့်ရက်ခါကြည့်ရှုလေ၏အတန်ကလေးကြာသောအခါတခုသောအခန်းငယ်မှတကားပွင့်၍လူတယောက်ဝင်လာပြီးလင်မောင်ပဝင်းကိုခေါင်းငိမ့်ခါခေါ်လျာမောင်ပဝင်းသည်အခန်းထဲသို့ဝင်ရောက်၍သွားလေသည်၎င်းခန်းသည်ပထမအခန်းလောက်မကျဲတော့လေအလုံးတရာကြည်ကြဲခန္ဓာစွာပြင်ဆင်လျက်ဂရီပါတို့ဖြင့်တဖိတ်ဖိတ်တောက်ပြောင်၍နေလေသည်လွန်စွာခန့်ညာသောလူကြီးတယောက်သည်ဂရီပါမိအုံးပေါ်တွင်မိလျက်ရှေ့တွင်ကွန်ဆေးလက်ဖက်တင်သောဝေကလက်များမှတောက်ပြောင်လျက်နေလေ၏မင်းလူလျင်ကမောင်ပဝင်းကိုအချက်ပြလိုက်ရာမောင်ပဝင်းသည်ဝင်းရှင်တော်မင်းကြီးရှေ့တွင်ပြပြဝေ့၍နေလေသည်ဝင်းရှင်တော်မင်းကြီးသည်ကမောင်ပဝင်း၏ခန့်ညာဒါနာယောက်ျားကောင်ပိတချောင်းကိုကြည့်ရှုကာကဲခတ်ပြီးလင်မောင်ရင်ဘယ်ဘက်ကအမှုထမ်းလို့တလဲဟုမေးလေ၏မောင်ပဝင်းကဖခင်ကျွန်တော်မျိုးသည်ယခုထကြွတောင်းကျန်သောတပြများကိုဖမ်းဆီးလိုပါသည်ဟုလျှောက်ထားလေသည်မင်းကြီးကပြုံးရယ်လျက်မောင်ဘယ်လိုညံစွမ်းညံစာနဲ့ဖမ်းမလဲယခုတပြများဟာအလွန်စွမ်းကောင်းတယ်လို့ကြားရတဲ့မေရက်ခကိုများတွေ့ကျင်လို့လားကွယ်ဟုကြီးကပြောလေ၏မောင်ပဝင်းကလည်းတပြများစွမ်းကောင်းချောင်းကိုကျွန်တော်မျိုးကြားသိရပါတယ်သို့တော်လည်းကျွန်တော်မျိုးဝင်းရှင်တော်မင်းကြီးဆယ်ရက်တန်သည်တလတန်သည်အသုံးပြုပြီးခိုင်းကြည့်မယ်ဆိုရင်ကျွန်တော်မျိုးရဲ့အရေးချင်းအစွမ်းအစကိုသိရပါလိမ့်မယ်ဗျာဝင်းရှင်တော်မင်းကြီးကစမ်းကြည့်ရင်တော့သိရမှာပေါ့လေကွယ်ထို့သောလဲကိုယ်တိုင်ပင်မြလာစွမ်းရည်တက်တည်ရှိတယ်ဆိုတာကိုလည်းပြောအောင်မပေါ့မင်းစရာကတော့အတော်ချီးမွမ်းရေးလိုက်တာပဲမောင်ပဝင်းက
ที่บ้านยี่อาเจงอะไรอ่ะบ่มบ่มาปาดีบาบูพี่จันน้องมิวยังคุยจ้าจ้าเรื่องเดียวชาวยากูแต่ยาวเทนเนี่ยตาเจนแลเจนสิงห์เว่ยคุยกันนานเลยไม่ใช่มาเลยโชคการเมืองจีก้าไก่มังจ้าเสียงเว่ยบ้ามละฮู้อาป้าสิลูกก็ไม่เลยอ่ะมังจ้าก้าจันน้องมิวอาเชียนเมืองจีเทม่ามูเทนเกล่าต้องเนี่ยจ้าบาบีเป็นยังมามาหนังมือสกเขว่าตัวโต ที่ตั้งเงาก็ยังนุบอยู่ดูเพื่อจะดูดูที่จีฮันดูบาร์เลยจะน้องมิวก็เล่นลงทะเลลงลุยลุยเข้าเนี่ยตั้งเงามาอายุเบียร์เซียนเบียร์เพื่อตัวแม่เบียร์น้องตัดตัดลงนั่นแหละมาทุนแล้วด้วยเทียร์ยาตัวมากูจะน้องมิวแต่ท่านลาบาร์เลยตีจ้ะมาเล่าเบียร์เซียนเบียร์ผู้ชายเลยมินจิก้ามังบ่าวเวียนไปตัวเล็บบี้เป็นเนี่ยมาใช่ละไม่กูแต่น่ารู้มันก็ซาเจียนบูสุบากระลาไม่เป็นเนี่ยแต่พ่อยาเลย จะน้องมิวมาเว้ยมาเลยลาบาบูพี่อาแซงจีนที่ยาบาลีเมจะน้องมิวกูตานาเร่สุรากูเลมยาสวะเจสุเจมาเร่ตัวโตมิมิกูกูตานาเร่ด้วยจะน้องมิวปอมาตานาลีแฮมเบียวยิ่งจะน้องมิวแข็งเจนเซย์มิชิบาพี่อาหูมังบ่าวเองก็ชอบเลยโชคเอาเว้ยจะน้องมินจิก้าใจละมังจ้าสักคำมันยานะแต่น่าเล่นแต่น่าเนี่ยก็จะไม่ได้เปลี่ยนไปอ๋อตัวโตลูลีก้าลูนูทวารีมลู ยันยาตาตาจีก็จะไล่บ้ากันมามีไม่รู้ก็จะเจนอะไรโชก้ามังบ่าวเองอ่ะจะน้องมิวเบ้เข้ามาสู่เต็มบ้าเบ้ขมยาหูเปลี่ยนยี่เปลี่ยนเลยอ่ะวิเชนอมินจีแล้ววิมยาเวนตานี่ยามาทันบีกันลากันจ้ะผู้ขอก้าแค่เปลี่ยนตัวทรัคเคอร์เลยดีไม่จำมีเอ็นเชียนเจดอชันจีเรดอยาวตัวจ้าเลยอ่ะวิเชนอมินจีดีอาการเสียเจจอมไม่รู้ลิมยาโก้คอยซีมยาโก้ตามมา แล้ววันนี้นี่ก็เป็นเช่นนี้จีชูดูแลมีอะไรไว้ของเราจ้าเลยดีทุนน้ามังบ่าวเองเนี่ยผู้ชายดีกระทำมีอะไรจ้าเลยอ่ะมังบ่าวเองมาทับผิวเลยทุกคนมีจังมีเส้นบีเลยผิวเห็นตัวตาบ่นายเสียดีมีเว้นเว้นเลี้ยนดีกว่ามีตัวงาดูจีชูกันเอ๋อจ้าเลยดีโอชังมาแต่ยังสาวทุนน้าทับเพียงไม่ได้ยกบ่มาลงสาวลาไปเลย ชาวมอเปียเปียแค่ยาเปียผิวสีเวนเชมาต่อยูเซนเดรมาเลยเอ็งจีมาเว็บแผนดีค่ะตาเวทเทมบอลทับเพียงเวนเชนอมินี่กูรันสุดตาค่ะและพี่ค่ะเลยก้าพูจาลาบากลีเราก็จะไล่บากว่าแต่ไงกลีก็ลุยลุยด้วยชอบบาบีแต่เนี่ยอายุเบียเซียนเบียเพียตัวเอาเมียมาโชว์ไล่บ้านเนี่ยผู้พี่ไล่ยาพูจากระใส่ตาจ้าบาพี่จะน้องยันยาตาตาก็จะไล่บ้านไหมผู้พี่พี่ก็ แล้วเขาเล่าว่าดีไรแต่แกดูมีอาและขมังแค่ไรเลยดีพูจามาเขียนจบพี่เวอตาโยโย่ทั่วเวนนั่นเนี่ยติดตาเลยติดตาเชื่อล้วนจะมาเจอตัวอตาเยี่ยสิเลยมามาเวนี่ก็และขมังแค่ก็มาเล่าชาวเวพูจาโกยเย่เวจีนี่เลยดีพูจามาจ้าหูดอนนั่นเนี่ยไล่สว่าตากาวิเชนัยคงก็จะดีประมาณลุ้นสว่าเล่าชาวเวจูเนี่ยเชื่อว่าแล้วว่าแล้วดีรู้ว่าเป็นกาเปียงกาแต่งกาเปียงก็จะอยู่ในเลยดี มังบ่าวเวนดีมังพูจาโกเสร็จแล้วก็ใส่เวจีนี่เลยอ่ะพูจาดีผู้พิการชักดีพิการชักเอาก็แล้วยังไหนจอมลูนี่พิการแล้วยังปูจอมลูเจ้ามาแล้วว่ากูยังจอมลูยังกูสวยกับปองจารีเนี่ยจอมลูลูนี่นี่เลยดีทัวร์จีมังบ่าวเวนดีเลี้ยเสียบจะดีประมาณเลี้ยงยังสวยคงไล่เลยอ่ะพูจาอีนักตัวแล้วยังจ้าเลยพูจาเลยแล้วยังคงไล่อ่ะ มังบ่าวเวนดีอาตุยาวยตัวเลยดีอาจารย์ก็เลยจ้าตัวกาพูจาไปกูบงกันเลยแล้ววันนี้ใช่บีเลยมังบ่าวเวนดีเขาลากาพูจาอีนาวตัวจ้าเลยทุกกาพูจาดีอาจารย์ก็เลยตัวสุดยอดแต่เพียงมังบ่าวเวงกูอาจารย์เวงยูเอเมลัยอามังบ่าวเวม้าพี่รักกูพยายามคัดลูนบีดูเวงยูช่วยกันเนี่ยทัดตัวเลยทุนน้าพูจาอีอู่เขาดีมังบ่าวเวงอีแล้วมาเอาตัวยาวตัวไปเลยแล้วเนี่ยพะกูมังบ่าวเวงช่วยไม่เลยทุนน้ามังบ่าวเวงดีจ้าจิมลูกเป้มีมีเสียงเดือดลูก ขยันเรามีพี่จ้างกูตีเราเอาเปียวิมาพูจ้างกูมีตัวเมาเลยเอาทุยชาลัยเลยอ่ะทุนี่อารมณ์เป็นปัจจุบันป่วยเต็มอยู่ตัวเลยดีทุกการพูจาดีล้วนสวาเฉลี่ยเนี่ยน้ำยาเปียวใส่สูงอยู่มีตัวมีมาตาจานเนาะดีจะขาดรอบพี่จะสวงกูเปียวเราไหมจูจินจูกันจริงกันไม่กันเนาะไม่จำไหม ผู้สูงก็และกำลังแข็งแรงแต่จะเปลี่ยนเลยอ่ะน่าสนใจผู้จะมาอนาคตนี้เลยแต่เมียกำลังมีชุ่มใช่ไหนล่ะอังพี่ต่อเชนิดตัวใส่ยาวยาเลยรอดีทุนาวิเชนอมินจีเลยมังบ่าวเองจะกูแต่ก็ลาล่ะมาวิยาวจะปิดตาบ้าไปเลยกว่าหูพี่ก็ขอเลยมังบ่าวเองดีเลยมินจีเนี่ยดูลายยาวเลยอ่ะมินจีแค่ได้ดูเพียงยาวตัวเลย
ခဲနေတို့ရောက်တော့ကမင်းကြီးကကောင်းကောင်းထိုင်မှာမကြောက်ပါနဲ့လက်ဖက်ရည်များလဲတောက်လီခွဲဟော်ဒီမှာလက်ဖက်များစမောင်ဘဲ့အတွက်တပြားများကိုဖမ်းဆီးချင်တာလေကျွန်တော်မျိုးမှာမိဘမရှိဆွေမျိုးညာဒီခိုင်ခိုင်လုံလုံလဲမရှိဖြစ်ပါတယ်တို့အတွက်ကိုတို့ကိုကျွန်းဆိုသလိုဆရာဖုန်းကြီးကလဲကျွန်တော်မျိုးကြောင့်ကိုထောက်ထောက်ပံ့ပံ့ရေးပေးမယ်ဆိုတဲ့အတွက်လက်ယုံအားကိုကိုပြီးအမှုထမ်းရရင်ရှင်
ကျွန်တော်မျိုးမှာကိုဖိုးကြတော့လူမြန်မြန်ထက်ထက်တန်မာသူလူသုံးယောက်လောက်ရရင်မကြောက်ပါ။ယောက်ျားရရွာက လူတန်းလင်းလူစာရိတ်ခါတန်းလင်းစာရိတ်ခါခဲရန်လက်နဲ့တန်းလင်းခဲရန်လက်နဲ့ကူညီထောက်ပံ့ရန်မိစ္ဆာရန်တစ်ခုကိုသာမဆာတော်မူပါဗျာ။နို့ပေါင်းစီးများကကိုဘယ်မှာရမလဲ။ကျွန်တော်မျိုးစီးဝါပြောကများကိုကောင်းစွာတက်ကြွအောင်ဆရာဖုံးတော်ကြီးကသင်ပေးထားပါတယ်။ဒီအတွက်ဘယ်နေရာမှာမဆိုလွယ်ကူပါလိမ့်မယ်။ဒီပြင်လဲခဲရန်ရိတ်ခါရရွာကထောက်ပံ့ရင်တစုံတရာအပေါ်မူလို့ဖို့မရှိပါ။ ကျွန်တော်မျိုးသမ्या များကိုဖန်းစီအောင်မြင်တဲ့အခါကျမှနောက်ပါလူစုနဲ့တကွာအရှင်မင်းကြီးထိုက်တယ်လို့ကြည်၍ချင်းပြောက်တော်မူပါဗျာ။ထိုကမင်းကြီးလည်းများစွာသဘောကျလျက်ဒီလိုမဟုတ်ဘူးလေကွယ်။မင်းတို့လူမျိုးလူရွယ်ကလေးဆိုတော့ငွေစာကြေးစာလိုကြပေးလိမ့်မယ်။မောင်ကြံစီတဲ့အတိုင်းအောင်မြင်အောင်သာအားထုတ်။လူစိုးများရန်ကုန်ကိုပြအောင်သာကြိုးစားပါ။မောင်အဆွမ်းကိုလည်းယုံကြည်ပါတယ်။ဒီအတွက်ဈေးငွေကိုလ
ထက်တန်တော်မျက်နှာနှင့်စိတ်ခွဲသောစကားများကိုပြောလေ၏မောင်ပါဝင်းသည်စိတ်အားထက်တန်စွာနှင့်ကောင်းစွာနားထောင်လေသည်ထို့ကဲ့သို့နာဟီတဝက်ခန့်စကားပြောဆိုပြီးကြပြီးနောက်မောင်ပါဝင်းသည်ထွက်ခွာ၍သွားလေသည် ယခုထက်တိုင်ကြီးကျယ်သောမော်ဘီတော်ကြီးသည်ထိုကားသမီးကတောခံရရာကြီးပေသည်ထိုတော်ကြီး၌တောင်ပူဇာတစ်ခုသည်ရှိ၏ထိုတောင်ပူဇာ၌ကြီးကျယ်သောတောင်ကောင်းကြီးတစ်ခုသည်ရှိလေ၏၎င်းတောင်ကောင်းကြီးထဲသို့ဆာဖက်သူသည်ကျွန်ုပ်နှင့်အတူတိတ်တဆိတ်ဝင်၍လိုင်းအံ့အောက်ပါခန်းနာကိုတွေ့ရှိနိုင်လေသည်ထိုတောင်ကောင်းထဲသို့ဝင်လေဝင်ချင်းပင်90ခန့်အကျယ်ရှိ၍အလျားပေ90ခန့်အတွင်းသို့ဝင်၍သွားရ
ปังมาเป็นอย่างนี้เนี่ยเลยดิอันนั้นพ่อมาจะเตือนเตือนโจ้หวยจ้างเวรต่อเลยดิต่อเป็นต่อเป็นโจ้ป่วยโจ้ดีโจ้ตีเยโจ้ตีแค่โจ้ยจ้ามาแต่ถ้าแต่เอาถ้าเสียเยโจ้หวยยาต่อเลยแกตัวนี่จะก้ามาจะเลยเลยก็เลยไม่ได้หวยเยเลยดิโจ้เลยยันนั้นมาเป็นบ้านนั้นปะมาเย็นเราเสียเปลี่ยนเปลี่ยนตัวงาหลังไหลตลอดโจ้ไม่ลาสวาต่อยันนั้นเพียงน่าว่าเรื่องไม่พีดแกตัวนี่เลยดิโจ้กูว่าตัวจะโน้ตยาวตัวก้าลงที่อาเชื
ကျွန်တော်တို့ရောက်ရွေ့လာလေရာထိုနေရာမှနေရွေ့ကြည့်လိုက်တော့ခါကျွန်တော်တို့ရှေ့နေတော့နေရာ၌ထေဝင်းတောက်ပတောကအင်ဂျင်ရွှေစင်းချရာစကားပရာ
မချောက်စိမ့်ဆိုပင်ပြိုသရပီစီရီဖြန့်ရှက်ဒန်းတလက်တို့ဖြင့်နတ်တို့ချဲလဲစီမံဝေယံနဲ့နန့်အလားရှူစား၍မညီသောပန်းတော်ကြီးသည်လည်းရှိလေ၎င်းပန်းပင်တို့၌ကဲ့၍ပေါက်ကြသောကမုန်းအင်းနှင့်သစင်နီဖြူမိကူရွှေချောင်းအယောင်ပွင့်လန်းဖျောင်းပန်းခြေပန်းကောသစဉ်ပန်းတို့ပါလေညာကနေပြီးလင်ရနံ့ကိုတွန်းလောင်းကအစိုးပါဂူဝတို့အတုံးတော်ခံကြလေ၏ထို့ပြင်ဂူရှိပန်းချံ၌လည်းမညီမညာဝဲရတောင်မြောက်ပေါက်လျက်ရှိသောရင်ခန့်နှင့်ရှူတောင်တန်းဆက်သွားပန်းမင်များပေါ်၌ဂူရှက်နွယ်တန်းရစ်ဖက်ကဖက်ရန်လျက်အခက်အခက်အတက်အတက်တို့၏ကြားတွင်မိကက်လျှောက်တွားကသွားနေကြသောပန်းများသည်ကကရမတ်စုကညာကိုရှက်တန်းခွာညူပန်းနှင့်ရွှေပန်းတင့်တွင်တသွဲကက်ကရုနုနုကလေးတတိုင်းမွေးတို့ပါရော့ရှက်ခါနေကြလေသည်ထိုများလောက်ကြီးကျယ်ခမ်းနားသောဗိမှန်သည်မိသူ၏ဗိမှန်ပင်နီကျွန်ုပ်တို့သည်ဂူကိုတေချာစွာမကြည့်ခဲ့ရသေးသဖြင့်တဖန်ဂူထဲသို့ပြန်၍ဝင်ကြလေရာအစိုးပါဂူကြီး၌နိုင်ရန်တွင်မြင်ရသောအရာများသည်လက်နက်ကင်အဆောင်နှစ်ယောက်နှင့်နိုင်ရန်တွင်ချိတ်ထောင်၍ထားသောဓာလန်လက်နက်တပြောင်ပြောင်လက်နေသောအရာများဖြစ်သည်ဖြင့်အပြင်၌မြင်ရသောပန်းများနှင့်တဘာဝအလွန်ခြားနားလေ၏ထိုဂူကြီးသည်ကလွန်စွာစိတ်ငြိမ်သောဂူကြီးဖြစ်လျက်အတွင်းနိုင်ရန်တွင်ကက်လျက်ကြည်မာသောညောင်ဆောင်လိုလိုဂရင်လိုလိုမြင့်သောဌာနတစ်ခုရှိလေသည်ဂရင်ကြီး၏နယံဘက်၌အပေါက်တစ်ခုရှိလေ၏ထိုအပေါက်မှအတွင်းသို့ကြည့်လိုက်သောအခါတဝင်းဝင်းထိမ်ပြောင်လျက်ရှိသောမီးရောင်ကိုတွေ့မြင်နိုင်လေသည်ထိုအခန်းတွင်သို့ကျွန်ုပ်တို့သည်ဆက်လက်ဝင်ရောက်ကြည့်ရှုလိုက်သောအခါအပြင်ခန်း၏တဝက်ခန့်မြရှိသောအခန်းတစ်ခုသည်ရှိလေ၏ထိုအခန်း၌အမြဲတောက်သောမီးရောင်ဖြင့်လင်းထိမ်လျက်အေးမြသောမြေပေါ်တွင်ခင်းထားသောဖျာပေါ်၌အုတ်လွှမ်းထားသည့်ကော်စောများမှအလွန်ချောပြောင်တလက်လက်အယောင်ဟက်၍နေလေသည်နယံများတွင်ချိတ်လွှာချဲလဲကာရန်ထားသောကော်စောများသည်မိရောင်၌အမျိုးမျိုးသောအယောင်များဖြင့်အခန်းကိုတိုး၍လင်းပြောင်စေ၏ထိုခန်းထိတ်၌ကောင်းကင်ဘောက်တစ်ခုရှိလေသည်၎င်းအခန်းထောင်တစ်ခုတွင်အလွန်တရာသစ်လွင်တောက်ပါသောကလကာကြီးတစ်ခုမှတပိုင်းတင်တပိုင်းကြလျက်ရှိနေလျာကလကအတွင်း၌အလွန်တရာလှပသောဂရင်တစ်ခုရှိလေသည်ထိုဂရင်သည်ကတက်ရက်ဖြူစင်စွာခင်းကျင်းထားသောဂရင်ဖြစ်လေသည်ထိုနေရာသည်မြေသူ၏နေရာမြေသူ၏တောနှမ်းပင်နီနောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်ကျမတူတာပါ